EV က45စီးရန်ကုန်စိန်ကန်းသို့ထပ်မံရောက်ရှိဇွန်လအတွင်း198စီးရောက်ရှိထားပြီးဖြစ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇူလိုင်လ20ရက်နေ့နဲ့21ရက်နေ့မှာရန်ကုန်စိတ်ကန်းသို့လက်စစ်သုံးမော်တော်ယာဉ် EV ကား45စီးထပ်မံရောက်ရှိလာတယ်လို့အမျိုးသားအဆင့်လက်စစ်သုံးရင်နဲ့ဆက်ဆက်လုပ်ငန်းများဖွံ့ဖြိုးတိုးတက်ရေးဦးဆောင်ကော်မတီထံမှသိရပါတယ်။လက်စစ်သုံးမော်တော်ယာဉ် EV ကားတွေကိုကော်မတီအချို့မှတင်သွင်းလာကြပြီးလုံထုံးလုံနီးနဲ့အညီထုတ်ယူခွင့်ပြုကာအကောက်ခွန်ကင်းလွတ်ခွင့်ပြုထားတယ်လို့ဆိုပါတယ်။ဇူလိုင်လ20ရက်နေ့မှာMG MG4 မူလန်းအမတ်စိတ်အမျိုးအစား EV ကား10စီး BYD Delphin မျိုးအစား EV ကား30စီးစုစုပေါင်း40စီးထပ်မံရောက်ရှိခဲ့တယ်လို့ဇူလိုင်လ21ရက်နေ့မှာလဲ MG MG5 အမျိုးအစား EV ကား5စီးရန်ကုန်စိတ်ကမ်းသို့ထပ်မံရောက်ရှိခဲ့ပါတယ်ဇူလိုင်လ10ရက်မှဇူလိုင်လ21ရက်နေ့အထိ EV ကားစုစုပေါင်း198စီးရန်ကုန်စိတ်ကမ်းသို့ရောက်ရှိခဲ့ပြီဖြစ်ပြီးလုံထုံးလုံနီးနဲ့အညီထုတ်ယူခွင့်ပြုကမော်တော်ယာဉ်တင်သွင်းမှုအတွက်အကောက်ခွန်ကင်းလွတ်ခွင့်ပြုထားတယ်လို့သိရပါတယ်ခင်ဗျာ